အလုံးမင်းလာပါကျွန်တော်နာမည်ပီတာလင်းပါကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာကတော့အမေရိကန်နိုင်ငံကနေဇနီးတဲ့ခင်မွန်းတဲ့ဒါမဟုတ်ဖီယန်ဆေတွေကိုခေါ်လို့ရတဲ့နိလန်တွေပဲဖြစ်ပါတယ်ခေါ်လို့ရတဲ့ဗီဇာ2မျိုးရှိပါတယ် spouse visa နဲ့ fiance visa တွေပဲဖြစ်ပါတယ်ကျွန်တော်ပထမအဆုံးအနေနဲ့ spouse visa အကြောင်းကိုရှင်းပြချင်ပါတယ်ဒါပေမဲ့လောလောဆယ်မှာ spouse visa နဲ့ခေါ်ယူခြင်းကိုအမေရိကန်အစိုးရကတာမြင်ထားပါတယ်ဒီဗီဇာနဲ့ခေါ်မယ်ဆိုလို့ရှိရင်ခေါ်မဲ့သူကအမေရိကန်နိုင်ငံသားခံယူထားပြီးသူဒါမှမဟုတ် green card ကိုင်ဆောင်ထားသူတနည်းအားဖြင့်တရားဝင်နေထိုင်ခွင့်ရှိသူဖြစ်ရပါမယ်မိမိကခေါ်မဲ့သူနဲ့လေတရားဝင်အကျဉ်းလင်များဖြစ်ထားရပါမယ်ခေါ်မဲ့သူအနေနဲ့တနည်းဝင်ငွေအနည်းဆုံးအမေရိကန်ဒေါ်လာ 12,000 ရှိဖို့လိုအပ်ပါတယ်လိုအပ်တဲ့စာရွက်စာတမ်းတွေနဲ့အချက်လက်တွေကိုအချင်းအမီတင်ပြနိုင်မယ်ဆိုလို့ရှိရင်ကြာမြင့်ချိန်အပြင်14လနဲ့18လအထိကြာမြင့်နိုင်ပါတယ်ခမကုန်ကြဆေးအနေနဲ့အမေရိကန်ဒေါ်လာ1500ကနေ2500အထိကုန်ကြနိုင်ပါတယ်ဒါတွေကလည်းအစိုးရကိုပေးရတဲ့စာရွက်စာတမ်းပို့တွေပဲဖြစ်ပါတယ်ရှင်းနေငါမယ်ဆိုလို့ရှိရင်ရှင်းနေကတည်တံ့ပေးရပါမယ်ဒုတိယအနေနဲ့ fiance visa အကြောင်းရှင်းပြချင်ပါတယ် fiance visa နဲ့ခေါ်မယ်ဆိုလို့ရှိရင်ခေါ်တဲ့သူက American နိုင်ငံသားအဖြစ်ခံယူထားပြီးသူဖြစ်ရပါမယ်ဒါကအင်မတန်အရေးကြီးတဲ့အချက်ဖြစ်ပါတယ်ပြီးတော့ fiance နဲ့လေဒီ visa မလျှောက်ခင်နှစ်နှစ်အတွင်းမှာလူချင်းစုံထားပါမယ်လူချင်းစုံထားတဲ့အကြောင်းကိုလေသက်သေပြနိုင်ဖို့အရေးကြီးပါတယ်နောက်တစ်ခုကနှစ်ဦးနှစ်ဖက်စလုံးလွတ်လပ်လပ်လပ်လက်ထပ်ခွင့်ရှိဖို့အင်မတန်အရေးကြီးပါတယ်ရှောက်တာသူအနေနဲ့တနည်းဝင်ဝင်အနည်းဆုံးအမေရိကန်ဒေါ်လာ 18,000 ရှိဖို့လေလိုအပ်ပါတယ်ခမ်းမန်းချေကုန်ကြဆေးအနေနဲ့အမေရိကန်ဒေါ်လာ 2,400 ကနေ 3,500 အထိကုန်ကြနိုင်ပါတယ်ဒါလေအမေရိကန်အစိုးရကိုပေးရတဲ့စာရက်စာတမ်းဖို့တွေဖြစ်ပါတယ်တကယ်လို့ရှင်းနေငါ့မယ်ဆိုလို့ရှိရင်ရှင်းနေငါကတည်တံ့ပေးရပါလိမ့်မယ်။ကြာမြင့်ချိန်အနေနဲ့လိုအပ်တဲ့စာအုပ်စာတမ်းတွေအချက်လက်တွေကိုအချိန်မီတင်ပြနိုင်မယ်ဆိုလို့ရှိရင်6လကနေ10လအထိကြာမြင့်နိုင်ပါလေ။ဒီဗီဇာတစ်ခုမှာအာနေချန်နယ်အာသာချက်တွေအတူရှိကြပါတယ်။ Fiance visa က spouse visa ထက်ကုန်ကြဆေးပိုများတယ်လို့ထင်ရပေမဲ့သူကအင်မတန်များပါတယ်။ဒီနေ့ကျွန်တော်ပြောသွားတဲ့အချက်လက်တွေကအသေးစိတ်တော့မဟုတ်ပါဘူးအချက်လက်အသေးစိတ်နဲ့လောက်ရမဲ့အဆင့်တွေကိုကျွန်တော်ဗီဒီယိုတွေထပ်လုပ်သွားဖို့အစီအစဉ်ရှိပါတယ်ဒါကြောင့်မိတ်ဆွေအနေနဲ့သိချင်တာတွေမိတ်ချင်တဲ့မိတ်ခွန်းတွေရှိတယ်ဆိုလို့ရှိရင်ဒီဗီဒီယိုမှာမိတ်ထားခဲ့လို့ရပါတယ်ကျွန်တော်စူးစမ်းပြီးဖြည့်သွားမှာပါအားလုံးကိုကျေးဇူးတင်ပါတယ်